ဒီနေ့ပြင်ဆင်ပေးခြင်းတဲ့အကြောင်းအရာကတော့ပြည်သူတွေရဲ့ချွေးနှဲစာတွေကိုမမထောက်ခေါ်သွေးဆောင်အပြန်စားပြီးတော့တော်လိုင်းရေးကိုအကြောင်းပြခိုးတော့လုံနေတဲ့မအိုင်းရဲ့အကြောင်းကိုပြည်သူတွေသိအောင်ပြန်ပြောလာတဲ့နုပညာရှင်တွေအကြောင်းကိုပြင်ဆင်ပေးကြပါမယ်။ မအိုင်းကိုရှုံချပြီးတော့ပြည်သူတွေကချွေးနှဲစာကိုစီနဲ့ထားဖို့အတွက်ငွေကြေးလေးတွေလိုလမ်းကြတာလည်းအသေးပါပဲ။အခုတစ်ခါမှဆိုရင်တော့မအိုင်းတယောက်ကတော့ပြည်သူတွေရဲ့ချွေးနှဲစာကိုမမထောက်ခေါ်သွေးဆောင်အမျက်စားပြီးတော့တော်လန်ရေးကိုအကြောင်းပြခုံလုံးလုပ်နေတာဖြစ်ပါတယ်။အခုလိုမအိုင်းအကြောင်းကိုပြည်သူတွေသိအောင်ပြန်ပြောလာတာကတော့ပြည်သူအချက်တော်နိုင်ငံကျော်အိုးအိမ်ကွဲကွာပြီးတော့နေနေရတဲ့အမှုပညာရ
ကျွန်တော်ကမော်ရယ်မှာမှတ်ချက်ပြုခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့ကွယ်လွန်သွားခဲ့ပြီဖြစ်တဲ့အခါကြာရင်ခဲ့တဲ့ပစ္စည်းအားလုံးကိုကြောက်ကစာထုတ်ကူတာမှုတွေမှာလှူဒါန်းခဲ့မယ်ဆိုတဲ့ကြောင့်လဲကြောင့်ကိုတင်ဆက်ပေးကြပါမယ်စတားအမော်ရယ်ရှန်ကုန်ရဲ့ဦးစီးတည်ထောင်သူဖြစ်တဲ့ကျွန်လဲဟာသူကိုယ်တိုင်ကလည်းမော်ရယ်တယောက်ဖြစ်နေအမှုပညာလမ်းခီးကိုရှောက်လန်းခဲ
ဒီကနေ့ခရစ်စမတ်နေ့မှာတော့သူ့ဘဝရဲ့အရေးကြီးဆုံးဆုံးဖြတ်ချက်တစ်ခုကိုချခဲ့တဲ့ကြောင့်အခုလိုပြောပြလာခဲ့ပါတယ်။ကျွန်လွန်ကတော့ခရစ်စမတ်နေ့မှာဆုံးဖြတ်ချက်တစ်ခုချပါတယ်။တနေ့ကျွန်တော်ဒီလောကကြီးမှာမရှိတော့တဲ့တနေ့မှာကျွန်တော်ပိုင်ဆိုင်မှုတွေကိုကြောက်ကံအစာထိုးကုသမှုလိုအပ်သူတွေကိုလှူဒန်းသွားပါမယ်။လူတိုင်းအသက်ရှင်ခြင်းကြတာပါပဲ။ပတ်စံမရှိလို့ကြောက်ကံမလဲနိုင်သူတွေကိုအသက်ကယ်နိုင်ဖို့အတွက်ဆောင်ရွက်ဖို့ကျွန်တော်ဆုံးဖြတ်ချက်ချပါတယ်။အကောင့်အထည်လဲဖွင့်နိုင်မယ်ထင်ပါတယ်။ဖျားသခင်တန်အနှံပါတယ်ဆိုပြီးတော့သူ့ရဲ့ဆုံးဖြတ်ချက်တစ်ခုကိုပြောပြလာတာဖြစ်ပါတယ်။ကျွန်လင်ကတော့အမိတခုသားတခုသားရှိတယ်တကူတဲ့တမလူမျိုးကြီးဖြစ်တာကြောင့်သူကွယ်လွန်သွားပြီဖြစ်တဲ့အခါမှာနောက်ဆန်တင်းစရာမရှိဘဲနဲ့ကြံရစ်ခဲတဲ့ပစ္စည်းဥစ္စာအလုံးကိုကြောက်ကအစာထိုးကုသမှုတွေမှာလှူဒန်းခဲ့မယ်ဆိုပြီးဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ကျွန်လင်ရဲ့ဆုံးဖြတ်ချက်ကတော့တကယ်ကိုလေးစားထိုက်စရာပါပဲ။ဆက်လက်ပြီးတော့အဲကောင်မဖွင့်ရင်မနေတတ်တဲ့ကလေးတွေအတွက်မိဆက်တဲ့ကြီးဝယ်ယူလိုက်တဲ့တိဥ္ဆောင်ခိုင်နှင်းဝေကြောင့်ကိုတင်ဆက်ပေးကြပါမယ်။တယောဆောင်ခိုင်နှင်းဝေကတော့အပြည့်ပြည့်ဆုံးတယောဆောင်ချက်တွေနဲ့အတူကြာရဆက်ကောင်တွေမှာအပြည့်ပြည့်ဆုံးအကောင်းဆုံးတယောဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့အပြည့်မှုကိုအခိုင်အမာပြေဝရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့တယောဆောင်ခိုင်နှင်းဝေကအဲကောမဖွင့်ရင်မနေတတ်တဲ့ကလေးငယ်တွေအတွက်မိဆက်အသက်ကြီးဝယ်ယူလိုက်တဲ့အကြောင်းကိုအခုလိုပြောပြခဲ့ပါတယ်။မိဆက်အသက်ကြီးဝယ်ယူလိုက်တဲ့အကြောင်းကိုအခုလိုပြောပြခဲ့ပါတယ်။တယောဆောင်ခိုင်နှင်းဝေကတော့အသေးမိုင်မိဆက်အသက်လေးဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆာမနာထံမှာပေါ်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့သူမအပေါ်ကျေးဇူးရှိခဲ့ဖို့တဲ့တငယ်ချင်းအစိုးရဝမ်းဆူခိုင်တဲ့ရဲ့ဝင်းနေမှာတင်းရကျော်တန်းလက်ဆော့တကွင်းလက်ဆောင်ပေးခဲ့တဲ့နှိုင်းရှင်မြင့်မိုးကျောင်းကိုတင်ဆက်ပေးကြပါမယ်။တေးသန့်ရှင်ဝမ်းဆူခိုင်တဲ့ရဲ့ဝင်းနေကတော့ဒီဇင်ဘာ24ရက်မှာကြာရောက်ခဲ့တာဖြစ်ပါတယ်။ဝင်းနေမှာအလှူဒန်းတွေပြုလုပ်ခဲ့တာကြောင့်ချစ်သူခင်သူတွေထံက surprise လက်ဆောင်တွေလည်းရရှိခဲ့ပြီးတငယ်ချင်းနှိုင်းရှင်စီကလည်း surprise လက်ဆောင်လက်စွပ်ကိုရရှိခဲ့တာဖြစ်ပါတယ်။မနေ့ကတနေကုန်မအားတာနဲ့ခုမှတင်ရတယ်။မွေးနေ့မနက်စောစောစီစီ surprise တိုက်တဲ့တာတီစိန်လက်စွပ်မွေးနေ့လက်ဆောင်ပေးခြင်းနဲ့ချစ်တငယ်ချင်းနှိုင်းရှင်ဆိုပြီးတော့ PD တွေနဲ့တူဝင်ညခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့အကိုရင်တယောက်လိုချစ်ခင်ရတဲ့ခဲဝကြီးတာကန်အတွက်အမတ်တရားဝင်းနေ့စမကောင်တောင်းလာတဲ့တန်စင်မောင်ကြောင့်ကိုတင်ဆက်ပေးပါမယ်။တက်တန်းနဲ့အရန်ချစ်စရာကောင်းတဲ့တယောက်ဆောင်တန်စင်မောင်ကတော့ဗီဒီယိုဆက်ကားတွေမှာပါဝင်တယောက်ဆောင်ခဲ့တဲ့တယောက်ဆောင်တယောက်ဖြစ်တယ်လို့မော်ဒယ်တယောက်အဖြစ်နဲ့အနုပညာလောကမှာနာမည်ကြီးသူဖြစ်ပါတယ်။တယောက်ဆောင်တယောက်ဖြစ်တဲ့တန်စင်မောင်ဟာအခုဆိုရင်အစိုးရတယောက်အဖြစ်ပါရက်တီစူးစမ်းလျက်ရှိပြီးသူမကိုယ်တိုင်သိဆိုထားတဲ့တချင်းတွေကိုဝေမျှနေတာဖြစ်ပါတယ်။ဒီဇင်ဘာ25ရက်ကတော့တယောဆောင်ဘေဘီမောင်ရဲ့ခင်မွန်းအစိုးရတာကန်ရင်မွေးနေ့ဖြစ်ပါတယ်။တန်စင်မောင်ကလည်းသူမရဲ့အမခင်မွန်းခဲဝကြီးတာကန်အတွက် Happy Birthday ခဲဝကြီးတာကန်လွန်အင်ဆန္ဒတွေပြေဝပါစေ။ချစ်ရတဲ့မိသားစုနဲ့အသက်ထက်ဆုံးပျော်ရွှင်နိုင်ပါစေ။တချဲအသက်တွေနဲ့အများကြီးဖန်တီးနိုင်ပါစေဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆာမျက်နှာမှာမွေးနေ့ဆုမကောင်းတောင်းခဲ့တာဖြစ်ပါတယ်။တာကန်ကတော့ဘေဘီမောင်ရဲ့မိသားစုတွေအပေါ်အရန်ကောင်းသူတစ်ယောက်ဖြစ်ပြီးတော့တန်စင်မောင်ကိုလည်းသူ့ရဲ့ညီမအရင်သက်ပွင့်ဆောင်ရှောက်သူဖြစ်ပါတယ်။ဆက်လက်ပြီးတော့လူမယားလာအောင်အရင်ကားနဲ့မတူပို့ပြီးတော့နှုတ်ပြိုလှပလာတဲ့တယောဆောင်ရွှေရွှေကြောင့်ကိုတင်ဆက်ပေးကြပါတယ်။တယောဆောင်ရွှေရွှေကတော့အမှုပညာလောကမှာပြည်သက်တည်အားပေးချစ်ခင်ရတဲ့အမှုပညာရှင်တစ်ယောက်ဖြစ်ပါတယ်။ရွှေရွှေကတော့ဇက်ဘုတ်တယောဆောင်တစ်ယောက်ဖြစ်ပြီးနဲ့ရုပ်ရှင်ကတော့မင်းသမီးတစ်ယောက်လိုလှပနေတာဖြစ်ပါတယ်။အခုဆိုရင်ဂျင်းနေအရန်ဆော့ပြီးတော့ပြောင်းလဲလာနေပါပြီ။
ဒီနေ့မှာတော့လူမယားလာအောင်အနေအောင်ဝိစုံနဲ့ကိုလုံးကောက်ကြောင်လာရီပေါ်လျောင်းရိုက်ဖို့ထားတဲ့ပေါ်ရိုက်တွေကိုဝေမျှခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့အသက်14နှစ်ကလေးကမိသားစုကိုကာမောင်းရှာဖွေချွေးဝေခဲ့တဲ့ညီဖြစ်သူကြောင့်ပြောလာတဲ့အဆိုတော်ဖြိုမြတ်အောင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။အခုတစ်ခါမှဆိုရင်တော့အဆိုတော်ဖြူမြတ်အောင်ကအသက်14နှစ်အရွယ်ကမိသားစုကိုကာမောင်းရှာဖွေကြည့်ခဲ့တဲ့ညီဖြစ်သူအကြောင်းကိုအခုလိုပြောပြခဲ့ပါတယ်။အဆိုတော်ဖြူမြတ်အောင်ကတော့အလုံးရှိခင်မှာညီဖြစ်သူကတော့ဘဝတန်တန်းကိုမြည်ချဲပဲမိသားစုအတွက်အသက်14နှစ်နဲ့ကားကြီးတွေမောင်းပြီးရှာဖွေထောက်ပံ့ပေးခဲ့တဲ့ညီဖြစ်သူနဲ့ချင်းရဲ့ကျေးဇူးတွေကိုမမိပဲညီဖြစ်သူကိုဝါသနာပါတဲ့အမှုပညာအလုပ်တွေကိုပံ့ပိုးသွားမယ်ဆိုပြီးတော့ပြောပြခဲ့ပါတယ်။ဆက်လက်ပြီးတော့ခရစ်စမတ်နေ့ပွဲကောင်းရှိတဲ့ကောင်မှာရင်းစင်းချိုးတဲ့သူတော်အောင်ရှင်းနေပြီးတော့တအုပ်ကွယ်တော်သွားတယ်ဆိုတဲ့အကြောင်းအရာလေးပါပြုံးတဲ့မျိုးကပွဲကောင်းရှိတဲ့ကောင်မှာမနေ့ကဒီဇင်ဘာ25ရက်ကရင်းစင်းကူတဲ့သူတော်အောင်ရှင်းနေကလူတအုပ်ကွယ်တော်သွားတယ်လို့သိရပါတယ်မနေ့ကမွန်းလယ်3နာရီခွဲကပွဲကောင်းရှိတဲ့ကောင်မှာရင်းစင်းကစားတဲ့အမျိုးသား2ဦးနဲ့အမျိုးသမီးတအုပ်ရှင်းနေခဲ့တာကြောင့်လူမို့ကိုညီအစ်တင်နဲ့ဒေသခံတွေကကိုညီကင်စရတယ်လို့သိရပါဗျ။အဆိုပါရင်းနှီးသူ၃ဦးကိုပြန်လည်ဆက်ယူနိုင်ခဲ့ပြီးမဲ့၃ဦးအနက်အမျိုးသား၁ဦးကတော့ပြန်လည်သတိရလာခြင်းမရှိတော့ပဲရင်းနှီးကွယ်လွန်ခဲ့တာလို့ဆိုပါတယ်။ကွယ်လွန်သူရဲ့ရုံနောက်ကိုတော့တန်နီသူပြုံးနေပြည်သူစေယုံကြီးအရေးပေါ်ဌာနကနေတက်ဆက်ရင်ခွဲရုပ်ကိုပို့ဆောင်ခဲ့တယ်လို့သိရပါဗျ။ဆက်လက်ပြီးတော့သူမစိတ်ကြိုက်တံပိုးကြီးပစ္စည်းများစွာနဲ့ပြန်လည်ပြင်ဆင်ထားတဲ့မီးဝကန်ကြီးရဲ့အလှပတွေကိုချပြလာတဲ့တျုတ်ဆောင်စမိုင်းအကြောင်းကိုတင်ဆက်ပေးကြပါမယ်။တျုတ်ဆောင်စမိုင်းကတော့အကောင်းဆုံးတျုတ်ဆောင်ချက်တွေနဲ့အတူကြာရဆက်ကောင်းတွေမှာအကောင်းဆုံးအပြည့်ပြည့်ဆုံးတျုတ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့ချက်ကန်အားပေးမှုကိုအခိုင်အမာအပြည့်အဝရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့တျုတ်ဆောင်စမိုင်းကအိမ်အသစ်ကြီးရဲ့မူဖို့ကြောင့်ပုံစံကိုမကြိုက်လို့တင်းထောင်ချင်းအကုန်ကြားခံပြီးအသက်လန်လိုက်တဲ့အကြောင်းကိုအခုလိုပြောပြခဲ့ပါတယ်။တျုတ်ဆောင်စမိုင်းကတော့ My Kitchen is Finally Done ဆိုပြီးတော့သူမရဲ့ Instagram အကောင့်ကနဲ့သူမရဲ့ Instagram Story မှာဖော်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့ BDS ရဲ့ Official Live Stream ကိုကန်ဆန်းခွင့်ရမယ်ကန်ဆန်းမယ့်အစီအစဉ်မှာမဲလက်မှတ်တွေဝယ်ယူကြဖို့တျုတ်ဆောင်ဖုံးဆက်တင်တောင်းဆိုတဲ့ဆွဲကြောင်းရလေးပါနာမည်ကျော် Kpop Boy Fan အဖွဲ့ဖြစ်တဲ့ PDF အဖွဲ့ရဲ့ Official Live Stream ကိုကန်ဆယ်ခွင့်ရမယ်ကန်ဆယ်မယ့်အစီအစဉ်မှာမဲလက်မှတ်တွေကိုဝယ်ယူပေးကြဖို့ကိုတျုတ်ဆောင်ဖုံးဆက်တင်ကတောင်းဆိုပါရယ်ဒေါ်လာရဲ့အတွက်လိုအပ်တဲ့နေရာတွေမှာထောက်ပံ့ကူညီနေတဲ့$2,000အဖွဲ့ရဲ့ဒီဇင်ဘာလအတွက်ကန်ဆယ်မယ့်အစီအစဉ်မှာ PDF Fan တင်ဖြစ်တဲ့ Army တွေကိုအကူအညီတောင်းပါစေလို့လည်းဆိုပါရယ်ဒီဇင်ဘာလအတွက်$2,000အဖွဲ့ရဲ့ကန်ဆယ်မယ့်အစီအစဉ်PDF ရဲ့ special edition ဖြစ်တဲ့ PDF official live stream of the source တကူအပါဝင်စစ်မှုထမ်းသွားတဲ့ BDS အဖွဲ့ဝင်ကျင်ရဲ့ Astronaut Evan တစ်ချက်ပြပအလှရှင်တအူပြပို့ထားတဲ့မြန်မာငွေကျပ်တသိန်းဝန်းကျင်ရှိတဲ့ Sweater Vest တစ်ထည်နဲ့အလှရှင်တအူပေးပို့တဲ့ BDF PC တကူပါဝင်ပါတယ်ဒီတစ်ခေါက်တလားကို2000အဖွဲရဲ့ကန်ဆမ်းမဲ့အစီအစဉ်မှာပါဝင်တဲ့ကန်ဆမ်းပစ္စည်းတွေကိုကန်ဆမ်းမဲ့လက်မှတ်တွေရောင်းချပြီးကန်ထိုးရှင်တအုပ်တဲ့ကိုသာမဲဖောက်ပေးသွားမယ်လို့တရုတ်ဆောင်ဖုံးဆက်တင်ကပြောကြားထားပါတယ်။အစားရေ300လောက်အထိရောင်းချသွားမှာဖြစ်ပြီးအချိန်ကာလတစ်ခုအနေနဲ့တလားကနေ2လအတွင်းသတ်မှတ်ကမဲလက်မှတ်ဝယ်ယူသူတွေကိုလည်းမှတ်တမ်းလွှာတွေပေးရသွားမယ်လို့ဆိုပါတယ်။ BDF ဖန်တန်ဖြစ်တဲ့အာမီတွေအမှတ်တရပျော်ရွှင်ဖို့နဲ့တော်လန်ရေးအတွက်ကုစရာရှိရတဲ့ကိုကိုနိုင်ဖို့ရည်ရွယ်ပြီးတော့လက်ရှိမှာလက်မှတ်ဆောင်ရင်300မှာ100ထိသာရောင်းချရသေးတဲ့အတွက်တလား2000အဖွဲ့ရဲ့ message box ကနေမိမြန်ကပါဝင်ကူညီနိုင်တယ်လို့သိရပါတယ်ရှင့်။ဆက်လက်ပြီးတော့အကျွေးတဲ့ဗန်နီတို့ဘန်ကောက်ကရွှေဆိုင်ကိုမြန်မာအလုံသမားတရားဝင်လူတဲ့ဆိုတဲ့အကြောင်းအရာလေးပါ။ထိုင်းနိုင်ငံဘန်ကောက်မြို့ကရွှေဆိုင်တဆိုင်ကိုမြန်မာရွှေပြောင်းအလုံသမားတအူကဝင်ရောက်လူရဲမှုပြီးခဲ့တဲ့ရက်ပိုင်းကဖြစ်ပွားခဲ့ပါတယ်။ဘန်ကောက်မြို့အေကီချိုင်ဘန်ပေါ်မှာရှိတဲ့ရွှေဆိုင်တဆိုင်ကိုအသက်20ဝန်းကျင်ခန့်ရှိတဲ့မြန်မာရွှေပြောင်းအလုံသမားတအူကဒီဇင်ဘာ24ရက်ကလူရက်ခဲ့တာပါ။အဲဒီလူရက်ကျူတော်ခဲ့တဲ့မြန်မာရွှေပြောင်းအလုံသမားကိုထိုင်းရဲ့တပ်ဖွဲ့ဝင်တွေကနိုင်ပိုင်းအတွင်းမှာဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်။လူရတဲ့မြန်မာအလုပ်သမားဟာသူ့စီမာတင်နေတဲ့အကျွေးတွေကြောင့်အခုလိုလှုပ်ဆောင်ခဲ့တာလို့ပြောပါရရှင်။ဆက်လက်ပြီးတော့သူမရဲ့လူမှုကွန်ရက်မှာကလေးနှစ်ယောက်နဲ့အတူတူခရစ်စမတ်အင်ဂျင်လေးတွေစင်တူနဲ့ဆူတောင်းစကားဆူလာခဲ့တဲ့နတ်မြတ်ဖြိုသင်အကြောင်းကိုတင်ဆက်ပေးကြပါမယ်။နတ်မြတ်ဖြိုသင်ကတော့ပရိသတ်တွေရဲ့ချစ်ခင်မှုကိုအပြည့်အဝရရှိထားတဲ့မင်းသမီးကျော်တစ်လက်ဖြစ်ပါတယ်။နမျက်ဖြိုသင်ကတော့သူ့ရဲ့ခင်မွန်ဖြစ်သူကိုကွယ်လွန်ပေးတဲ့နောက်ပိုင်းမှာကလေးနှစ်ယောက်ကိုပြုစုဆောင်ရှောက်ရင်းနဲ့ဘဝကိုအေးအေးချမ်းချမ်းပြတ်တန်းနေတာဖြစ်ပါတယ်။နမျက်ဖြိုသင်ကတော့ဒီနေ့မှသူ့ရဲ့လူမှုကွန်ရက်ဆာမျက်နှာကနေခရစ်စမတ်နေ့ဖြစ်တာနဲ့အညီကလေးနှစ်ယောက်နဲ့အတူတူခရစ်စမတ်အင်ဂျင်စင်တူလေးဝင်ပြီးတော့ Merry Christmas from Jack and Joe family. We wish every family work together and have a great time ဆိုပြီးတော့ပရိသတ်တွေလည်းခရစ်စမတ်ရင်းမြစ်မှာပျော်ရွှင်မှုတွေရရှိပါစေလို့ဆုတောင်းပေးခဲ့တာဖြစ်ပါတယ်။